ကျွန်တော်လည်းအတူတူပြန်ပြောင်းဝင်ခဲ့ကြတယ်အဲကျွန်တော်အဲညီကောင်မတငယ်ချင်းနေပေါ့နော်အဲသူတို့လည်းတရိရတယ်အာဒီလိုအပြင်မှာအဲ့လိုခြောက်လန်းနေတဲ့ခါမှာသူတို့လည်းအဲအစင်ပြေရလာပေါ့နော်သူတို့လည်းဗားလေးလုံနေကြလဲအာတွေ့ရတူကတော့တွေ့တယ်ပေါ့လေမတွေ့ရတူကတော့သူတို့ဗားလေးလုံနေကြလဲပေါ့တရိရမိရရှိတယ်အာသူတို့လည်းအများအားအစင်ပြေပါစေလို့လည်းကျွန်တော်ဒီနေရာနေပြီးတော့အားလုံးတို့ဆုတောင်းပေးခြင်းပါတယ Yeah.